ားလုံးမင်္ဂလာပါကျွန်တော်တို့ဒီတစ်ခေါက်စတော့မားကတ်ဘူတုတအနေနဲ့ပြောချင်တာတော့ခေါင်းစဉ်က Revlon နဲ့ GNC စတော့ဘာလို့ဒေဝါလီခံသွားရလဲဆိုတဲ့အကြောင်းကိုပြောချင်ပါဒီအကြောင်းကိုကျွန်တော်ရဲ့ Facebook page မှာလည်းစာအနေနဲ့ရေးတင်ထားပြီးဖြစ်ပါတယ်ဒါပေမဲ့လည်းအခုနပြောသလိုတချို့စာသိပ်မဖတ်ချင်တဲ့လူတွေအတွက်ဘူတုဒရအောင်ဒီဗီဒီယိုရိုက်ပြီးကျွန်တော်တင်ပေးလိုက်ခြင်း share ပေးလိုက်ခြင်းဖြစ်ပါကျွန်တော်တို့ဒီမှာ YSX လို့ခေါ်တဲ့ရန်ကုန် stock market ရှိပြီလေရန်ကုန် stock market ကဈေးကွက်ကမဖွင့်ပြိုးသေးတဲ့အတွက်မြန်မာနိုင်ငံမှာ stock လို့ပြောလိုက်ရင်လူသိနေပါသေးတယ်เนาะဖြန်းမြအားဖြင့် stock လို့ပြောလိုက်ရင်ကျွန်တော်တို့ရှိမှာအနေများတဲ့ရင်းနှီးမြုပ်နှံမှုခုရတိရှုမြင်နေကြတာဖြစ်ပါတယ်။မှန်ပါတယ်။စတော့ဟာအနေများပါတယ်။စတော့တင်မဟုတ်ပါဘူး။ဘယ်လုပ်ငန်းမဆိုမတိပဲနဲ့လုပ်မယ်ဆိုရင်အားလုံးဟာအနေရှိပါတယ်။စတော့တစ်ခုတည်းတယ်မဟုတ်ဘူး။ကျွန်တော်အများရန်ရည်စရာပြောကျွဲကောသီးဝယ်နော်။ကျွဲကောသီးမဝယ်တိုင်းပုံနေပြီးစားလို့မရတာလည်းပြီး။ဒီလိုပဲဒွင်းသီးဝယ်မဝယ်တိုင်းမချိုတဲ့ဒူဝင်သီးနဲ့စားလို့မကောင်းတဲ့ဒူဝင်သီးနဲ့တွေ့ဆိုတော့ဘယ်လို့မဆိုမလိလာပဲလုပ်အနေများပါတယ် risk များပါတယ်နော်ဆိုတော့ရုပ်တရက်ကြည့်လိုက်ဟာတကယ်ကျွန်တော်တို့ရှိမှာတကယ်လူသိတဲ့နာမည်ကြီးတဲ့ဒီ Revlon နှက်ခန်းကြီးထုတ်တဲ့ company တို့ဟာလာအဟာရပစ္စည်းတွေထုတ်တဲ့ GNC တို့ bankrupt ဖြစ်သွားတယ်ဒေဝါလီခံသွားတယ်ဆိုတော့အစတော့မားကတ်ကငါတို့ထင်တဲ့အတိုင်းကြောက်စရာကောင်းတာပဲလို့တွေးချင်ကြမယ်လို့ထင်ပါတယ်။နော်။ဆိုတော့ကျွန်တော်တို့ကစတော့မားကတ်မှာ investment လုပ်တော့မယ်ဆို။စတော့မားကတ်နောက်ွယ်မှာရှိတဲ့အဲ့ဒီစတော့တွေကိုကိုစားပြုတဲ့လုပ်ငန်းတွေကိုကျွန်တော်တို့ကတည်ဖို့လိုပါတယ်။အဲ့ဒီလုပ်ငန်းတွေကိုတည်ဖို့ပါကျွန်တော်တို့ကအဲ့ဒီလုပ်ငန်းတွေကစီးရင်အင်းငွေကြေးစီးရင်အင်းတွေကိုနားလေအဲ့ဒီငွေကြေးစင်းရင်းတွေကိုနားမလည်နဲ့เนาะအဲ့ဒီကုမ္ပဏီတစ်ခုအဲ့ဒီကုမ္ပဏီကကိုစားပြီးရစတော့တစ်ခုရင်းနှီးမြှုပ်နှံမှုလုပ်တယ်ဆိုတော့အလွန်အနေများပါတယ်เนาะအဲ့ဒီလိုစတော့နောက်ွယ်မှာရှိရကုမ္ပဏီရဲ့စင်းရင်းတွေကိုခွဲခြားစီစစ်ပြီးတော့เนาะလေ့လာတဲ့ပညာရပ်ကိုအင်္ဂလိပ်လို fundamental analysis လို့ခေါ်ပါ fundamental ဆိုအင်္ဂလိပ်စကားမြန်မာလိုပါလာပြန်တော့အခြေခံပေါ့အဲကြသူ့ကိုပြည့်ပြည့်စုံလို့ပြောမှဆို Economic Fundamental Analysis ဆိုရင်ပို့ပြည့်စုံပါဆိုလိုရင်းဒိတ်ပဲကဒီစီးပွားရေးလုပ်ငန်းနဲ့ပတ်သက်ပြီးတော့เนาะစီးပွားရေးလုပ်ငန်းရဲ့အခြေခံတွေကိုခွဲခြားစီစစ်လေ့လာခြင်းလို့တိုက်ရိုက်အဓိပ္ပာယ်ပါလာပြန်ဆိုလို့ရပါเนาะအဲ့လိုကြည့်တဲ့နေရာမှာကျွန်တော်တို့ကသူတို့မှာငွေကြေးစီးရင်အင်းအဲ့ဒီကြည်ငွေကြေးစင်းရအကြအဖြစ်မိတိလုံလမ်းမစိုးအဓိကအခြေခံ၃မျိုးရှိပါတယ်နော်အဲ့ဒီအခြေခံ၃မျိုးတွေကကျွန်တော်တို့ဖြတ်ပြီးပြောရမယ်ဆိုရင်လုပ်ငန်းတစ်ခုရဲ့ကျန်းမာရေးလုပ်ငန်းတစ်ခုရဲ့မူရင်းတန်ဖိုးကိုတိုင်းတာတဲ့စီးရင်အင်းတစ်ခုဖြစ်တယ် balance sheet ကိုကြည့်ဖို့လိုပါနော် balance sheet တွေကကျွန်တော်တို့ကဒါကိုကြည့်မယ်နော်အကျွေးကိုကြည့်လုပ်ငန်းနေရာလေပတ်ပြီဆိုကိုပိုင်ငွေလို့ခေါ်တယ် equity နဲ့เนาะချီးငွေလို့ခေါ်တယ် debt နဲ့ဒီအရင်းနှီးနှစ်မျိုးနဲ့လေပတ်ပါလုပ်ငန်းတစ်ခုကချီးငွေကိုရုပ်ရက်ကြည့်ရင်လုပ်ငန်းတစ်ခုကဒီမဲ့ထင်ကြတာချီးငွေနဲ့ချီးပြီးတော့လုပ်ငန်းတစ်ခုကိုလုပ်ရင်ကိုယ့်ရဲ့ share တွေမပေးတော့ကိုလုပ်ငန်းလုပ်တဲ့လူကပိုကြိုက်တယ်လို့ရေဘူးအားဖြင့်ဒီကလုပ်ငန်းရှင်အများစုအထင်ကြပါအမှန်ကအလုပ်လုပ်ပါချင်းငွေဟာလုပ်ငန်းတစ်ခုချောချောမမွလိုအပ်လဲပတ်ဖို့လိုအပ်တယ်လို့လိုတာတဲ့ပူချီးတဲ့ချင်းငွေဟာအလုံးအနေနဲ့ပါဒါကြောင့်မို့လို့ကျွန်တော်တို့ဟာအခုကလုပ်ငန်းတွေကိုကြည့်တဲ့အချိန်လုပ်ငန်းနောက်ွယ်မှာရှိတယ်ဒီချင်းငွေနဲ့ကိုပိုင်အရင်းနှီးနဲ့ထိဟပြတာတဲ့ balance sheet ကိုကျွန်တော်တို့ကြည့်ဖို့လိုပါတယ်
เนาะ balance sheet ကိုကြည့်မယ်ဆိုရင်ကျွန်တော်တို့က balance sheet ထဲမှာပါတဲ့ financial ratio เนาะ financial ratio တွေအများကြီးဖြစ်အများကြီးရှိပါတယ်เนาะအများကြီးရှိပါတယ်အဲ့ဒီထဲမှာကျွန်တော်တို့ကအဓိကကျွန်တော်တို့ကြည့်မယ်ဟာကเนาะ အကျွေးဘယ်လောက်ရှိလဲဆိုတဲ့ဟာကိုပမာဏကိုကျွန်တော်စီစဉ်မှာဖြစ်ပါတယ်เนาะအဲ့လိုအကျွေးဘယ်လောက်ရှိလဲဆိုပမာဏကိုစစ်တဲ့အချိန်မှာเนาะဒီကုမ္ပဏီတစ်ခုထဲမှာအကျွေးတန်း100ရှိတန်း1000ရှိတန်း3000ရှိ very အကျွေးရများရုပ်တရက်ကျွန်တော်တို့အကျွေးတစ်ခုတည်းကိုကြည့်ပြီးပြောလို့ရအဲ့ကြကျွန်တော်တို့ကဒီကုမ္ပဏီတစ်ခုထဲမှာဒီလုပ်ငန်းတစ်ခုထဲမှာအကျွေးဘယ်လောက်ရှိတာများတယ်နည်းတယ်ဆိုတာသိဖို့အတွက်ကျွန်တော်တို့ကအဲ့ဒီလုပ်ငန်းထဲမှာเนาะလုပ်ငန်းရှင်ကသူ့ရဲ့ကိုယ်ပိုင်ရင်ကိုယ်ပိုင်ငွေရင်ဟာလား equity capital ဘယ်လောက်ထည့်ထားလဲဆိုတာကျွန်တော်တို့ကအရင်သိဖို့လိုပါဒါကြောင့်မလို့လုပ်ငန်းတစ်ခုမှာအကျွေးများလားမများဘူးလားဆိုတဲ့ဟာကိုသိဖို့ကအဲ့ဒီအကျွေးနဲ့ခုနလုပ်ငန်းရှင်ထည့်ထားတဲ့အရင်းနှီး equity နဲ့တနည်းအားဖြင့်လုပ်ငန်းရှင်ထည့်ထားတဲ့ equity capital နဲ့အပြင်ကချီးယူထားတဲ့ debt equity debt equity ရဲ့အချိုးအစားကိုကျွန်တော်တို့ရှင်းကြည့်ဖို့အရန်ရေးကြည့်ပါအဲ့ဒါကို debt to equity ratio လို့ခေါ်ပါကျမ်းမာတဲ့ကုမ္ပဏီတွေကအကျံမြင်အားဖြင့်ဖြန်းမြအားဖြင့်ကျမ်းမာတဲ့ကုမ္ပဏီတွေက debt to equity ratio 1ရှိပါအကျံမြင်အားဖြင့်1ဆိုတဲ့ဟာလုပ်ငန်းထဲမှာလေပတ်နေငွေကစုစုပေါင်း100ရှိတယ်ဆိုရင်90ချီငွေ90ကိုပိုင်50အစား90เนาะအချို1ရပါအဲ့ဒီမှာတကယ်လို့ချင်းငွေကများလာမယ်ဆိုdebt to equity ratio က1တက်ကိုတက်သွားပါအဲ့ဒါမှမဟုတ်ဒီ debt to equity ratio မှာကိုယ်ပိုင်ငွေ equity ကများလာရင်ဆိုရင်ဒီ ratio က1အောက်ကိုရောက်သွားပါเนาะဆိုတော့ကဘာမှာတကယ်နာမည်ကြီးတဲ့ investment အလုပ်ကိုပဲ professional ပြီးပြီးသားသားเนาะအသက်မွေးဝမ်းကြောင်းလုပ်တဲ့ကဘာကျော် investor ကြီးဖြစ်တဲ့ Warren Buffett ကเนาะ debt to equity ratio 1အောက်ရှိတဲ့ကုမ္ပဏီတွေ့ကိုသာရင်းနှီးမြှုပ်နှံနေဆိုတာနာမည်ကြီးပါเนาะအထူးသဖြင့် तू က3.8%ပါဝင်ခြင်းရှိတော့မှလည်း तू က investment လုပ်တယ်လို့နာမည်ကြီးပါ 3.8% ဆိုတဲ့ကနာเนาะ debt to equity ratio က equity 60 debt 40 equity 55 debt 45အဲ့ဒီပါဝင်ခြင်းရှိတဲ့เนาะ capital structure debt to equity ratio ဖြစ်ပါအခုနဒီနှစ်ဇွန်လ2022ခုနှစ်ကဒီဝါလီခံသွားရတဲ့ Rebellion ကိုကြည့်လိုက်မယ်ဆိုသူ့ရဲ့ debt to equity ratio ကအနှုတ် 1.59 ကိုရှိပါနော်အဲ့ဒီအချိန်မှာသူ့ရဲ့နော်ကိုပိုင်ချင်းငွေကိုကြည့်လိုက်တဲ့အချိန်မှာသူ့ရဲ့ချင်း Rebellion ရဲ့ချီးထားတဲ့ပြန်ပါငွေ 3.3 ဘီလီယံရှိပါတန်း3000ရှိပါအဲ့ဒီအချိန်မှာသူတို့ရဲ့ Rebellion ကုမ္ပဏီကနော်စိုက်ထုတ်ထားတဲ့နော်သူတို့ရဲ့ကိုပိုင်ငွေအရင်းနှီးကနော်အနှုတ် 1.38 ဘီလီယံရှိဆိုတော့ကျွန်တော်တို့ရှေ့မှာပြောခဲ့တဲ့စံသတ်မှတ်ချက်အရနော် debt to equity ratio 1ရှိရမယ်ဆိုရင်အနည်းဆုံး Revlon ကုမ္ပဏီဟာနော်အကျွေး 3.3 ဘီလီယံရှိတဲ့အချိန်မှာနော်သူကကိုပိုင်ငွေအနည်းဆုံး 3.3 ဘီလီယံသူရှိမှာရှိတယ်မှာအခုကအဲ့လိုမရှိဘူးနဲ့သူ့ရဲ့ကိုပိုင်ကအနှုတ် 1.8 ဘီလီယံပဲရှိပါဒါကြောင့်မလို့သူ့ရဲ့ debt to equity ratio က 1.59 ဖြစ်နေတာဖြစ်ပါတယ်အဲ့ကြောင့်ကျွန်တော်တို့အခုနသတ်မှတ်ထားတယ်တကယ်စံသတ်မှတ်ထားတယ်เนาะ debt to equity ratio 1အောက်မှာအများကြီးရောက်နေပါတယ်เนาะအစတည်းကအငြင်းရှိတဲ့ကုမ္ပဏီဖြစ်ပါတယ်ကုမ္ပဏီအငြင်းရှိတဲ့အတွက်အဲ့ဒီကုမ္ပဏီကထောက်ရောင်းထားတဲ့ stock ကလည်းလုံးဝရင်းနှီးမြှုပ်နှံတင့်နေstock တခုမဟုတ်ပါအဲ့လိုလိုပဲပြီးခဲ့တဲ့နှစ်ကပျက်စီးသွားတယ်ဒီဝါလီခံသွားတယ် GNC ကလည်း debt to equity ratio မှာပြဿနာရှိပါတယ်ကျွန်တော်တို့ debt to equity ratio မှာ GNC ကိုကြည့်လိုက်တဲ့အချိန်မှာသူကအနှုတ် 3.2 ကိုနော်သူ့ရဲ့အခြေအနေက Revlon နဲ့ဆိုးပါပြီးခဲ့တဲ့နှစ်ကကျွန်တော်တို့ရှိမှာအကြောင်းကြောင်းကြောင့်လူတွေစိတ်ဝင်စားတဲ့အချိန်မှာဂျွန်လနော်ပြီးခဲ့2021မှာ bankrupt ဖြစ်သွား
သူ့ရဲ့စီးရင်ကိုကြည့်လိုက်တဲ့အချိန်မှာသူ့ရဲ့ချင်းကသုံးရတမ68ဘီလီယံတနည်းအားဖြင့်တန်680ရှိပြီးတော့သူ့ကိုယ်ပိုင်ရင်းနှီးဟာအနှုတ်သုံးရတမ11ဘီလီယံရှိပါဆိုတော့အခုနလိုပဲနော်စံတတ်မဲ့ချက်အရာကျွန်တော်တို့ ratio 1စံတတ်မဲ့ချက်အရာသူသာရှိရမယ်ဆိုရင်သူ့ရဲ့ချင်းကို GNC ရဲ့ချင်းကို3.68ဘီလီယံတန်း680ရှိတဲ့ချင်းမှာသူ့ရဲ့ equity capital ကလည်းတန်း680အနည်းဆုံးရှိတယ်မှာအခုကမရှိတဲ့အပြင်အနှုတ်เนาะတန်း210 3.11 ဘီလီယံဖြစ်ဒါမှမဟုတ်သူ့ရဲ့ debt to equity ratio ကเนาะအနှုတ်3.29ဖြစ်နေတာဖြစ်ပါတယ်เนาะဆိုတော့ဒါတွေကိုကြည့်လိုက်တယ်ဆိုရင်ဒီ debt to equity ratio ကိုကြည့်လိုက်တယ်ဆိုကျွန်တော်တို့ကဒီ stock တစ်ခုကယင်းနှိမ့်နှုတ်နံတင်တယ်ဖျုံဖျုံတန်တင်မှုဆိုတဲ့ဟာကိုအကြံမြင်အနေနဲ့မှန်းကြည့်လို့ရပါတယ်။ဒါပေမဲ့ stock market မှာကုမ္ပဏီတစ်ခုကို stock တစ်ခုနောက်ွယ်မှာရှိရကုမ္ပဏီတစ်ခုကိုကျွန်တော်တို့စီးစစ်တဲ့နေရာ financial ratio တစ်ခုလည်းနဲ့ကျွန်တော်တို့စီးစစ်လို့မရဘူး။တကယ်တော့ financial ratio ပေါင်း506လောက်ရှိပါတယ်။နော်။ဒါပေမဲ့လည်းအဲ့လောက်အများကြီးကျွန်တော်တို့စီးစစ်စရာမလိုပါဘူး။အခုနောက်တစ်ခုလည်းနဲ့လည်းစီးစစ်ကြည့်လို့မရဘူး။စနစ်ကြ stock တစ်ခုကိုဝယ်ရောမယ်ဆိုသူ့နောက်မှာရှိတဲ့ company ရဲ့ငွေကြေးစင်းအင်းတွေကိုစီစစ်ဖို့လို့ ratio ပေါင်းများစွာလိုပါတယ်ဒါလည်းအထူးစားမဟုတ်ပါဘူးကျွန်တော်တို့ investment လုပ်တဲ့အလုပ်တိုင်းမှာနော်အချက်ပေါင်းများစွာကိုစီစစ်ဖို့လိုပါတယ်ဥပမာအိမ်ဝယ်တာလိုမျိုးပဲကျွန်တော်တို့ကြည့်မယ်ဆိုဟုတ်လားအချက်တစ်ခုလည်းနဲ့အိမ်ကိုနော်မြေတစ်ကွက်ကိုကျွန်တော်ဝယ်လို့မရဝယ်လို့မရဘူးအိမ်ရဲ့အခန်းဖွဲ့စည်းပုံအိမ်ဘယ်နေရာမှာတည်တာလဲအိမ်ဘေးမှာဘာရှိလဲဟာမျိုးစုံအိမ်ရဲ့မြေယာပိုင်ဆိုင်မှုခိုင်မာရဲ့လားကျွန်တော်မျိုးစုံကြည့်ဖို့လိုဒီလိုသဘောပါပဲ stock investment ကလည်းเนาะအချက်လက်တစ်ခုလည်းကြည့်ပြီး investment လုပ်လို့မရပါဘူးတခါနားမလဲပဲနဲ့လည်းရမ်းလုပ်လို့မရပါဘူးဒါ investment အားလုံးရဲ့အခြေခံသဘောတရားပါဒါကြောင့်မို့လို့အဓိကပြောချင်တာ investment နေအကုန်လုံးဟာเนาะနားမလဲပဲကုန်လုံးက invest လုပ်တဲ့ investor ကိုဒုက္ခပေးနိုင်ပါတယ်။ဒါကြောင့်မို့လို့ investment လုပ်တော့မယ်ဆိုရင်ညီကြီးပဲလုပ်လို့ခုနပြော stock ပဲလုပ်လို့ဘာပဲလုပ်လို့ပထမဦးဆုံးတေချာလေလာစီစစ်ပြီးမှသာ investment လုပ်တဲ့ဆိုတဲ့ဟာလေးပြောရင်းနဲ့နော် stock ဘူးတူတာအကြောင်းကိုဒီကနေ share ပေးလိုက်ပါတယ်။ကျေးဇူးတင်ပါတယ်။